심야 진리의 눈을 열고 마리아의 마음에 눈을 열고 마리아의 주다 주시네 대량하고 와이드베리 제편에게 무더운 몸시 바리 인자리에 내리셔마 Hello, teacher. Hey, Dad. 你在要不要 ？How can I say? 嗯，先嘛，我话你，但你先嘛，要老比上要上来的。哦，上来比你先。嗯，你是要对查太太的吗？好太太的，那帮我送回楼梯那了。嗯，我要路线，今晚能有时间的嘛？没弄人了，咱呢？好，谢谢哈。嗯，先把带着来不及买，咱们先玩。我管你咋说呢？好，之前他，之前在买比赛吧，他那底下那边给他来没呢？之前啊，那现在我密码输入输入，他那么给他去打吧，打掉妈妈。好来的，回家路线赛比赛呢？好给你写啊，下面比赛呢 ？OK， 阿叔打的。哎，好。ကျွန်တော်ဟာလူ့အများစွာပြောနေကြတဲ့ generation set အသက်ရတစ်ခုမှရှိရဲ့22နှစ်ရှိပြီဖြစ်တဲ့လူငယ်တယောက်ပေါ့ဗျာကျွန်တော် Japan scholarship ကိုစူးစမ်းရင်းနဲ့တည်းကန်တရားတစ်ခုကကျွန်တော်ဘက်ကိုလည်းညွှန်ပြလာတယ် scholarship program မှာတစ်နှစ်တစ်ခါ event ရှိရဲ့နေ talent တစ်ခုကိုခြားပြရမယ်လို့ပြောလာတဲ့အချိန်မှာကျွန်တော်မှာ talent ဆိုလို့လက်ခုပ်တရားရဲ့ပြောလို့ဘာမှမရှိခဲ့ပါဘူးတချင်းကိုလည်းဖြစ်ဖြစ်မဲ့မဆိုတတ်လက်ခုပ်တော်မှာသူများ၃ချက်ကိုနှစ်ချက်ကနေလွယ်ပြီးတော့တတိယမှတည်တတ်တဲ့အရွယ်မလို့ကျွန်တော်ငါချစ်မြတ်ရတဲ့ဆောင်းကိုချပြမယ်လို့ကျွန်တော်တွေးမိခဲ့တယ်မြမဆောင်းရည်ချင်းမှုထဲမှာဆောင်းကို try ကြည့်မယ်လို့ဆုံးဖြတ်ပြီးတော့ကျွန်တော်တင်းနေနေရှာခဲ့တယ်တနေ့မှာတော့欠了滴落下来是吧？进来了还欠了。啊，是上民族跟上面的酷呗，不？等来等。上天赐福。โอเคဟိုပါလေကျွန်တော်တင်းတန်းတက်ချင်လို့ပါတကယ်အဲ့ဒါလေဟိုပါတင်းတန်းလေးစုံစမ်းချင်လို့ပါတကယ်ဟုတ်အော်ဟုတ်အာကျွန်တော်တို့စီမှာအခုပေါ့နော် online နဲ့တင်ကြပေးနေပါတယ်အော်ဟုတ်ကဲ့ကျွန်တော်ကလေတကယ်ဟိုပါဂျပန်သွားရမှာဆိုတော့လေအာမြင်းမြင်းမြန်မြန်လေးတက်ချင်လို့တကယ်အဲ့ဒါအင်လာပြီးတင်လို့ရလားတကယ်ဟိုပါ covid ရေဖြစ်နေဆိုလေ online ကနေဆိုရင်ကျွန်မကတပတ်ကိုတည့်ရပေါ့နော်တူတူတနားတင်ပေးပါတယ်အာတင်ကြမဲ့ပုံစံရတယ်ကျွန်မစောင်းအတူတင်ပေါ့နော်ပြီးတော့မြမမာရီကအစိုးတင်တယ်ပြီးတော့အစိုးနဲ့အတူနဲ့ပုံသက်ကနေဆိုင်တင်နေတာလည်း animation လုပ်စေတယ်ပြီးရပါတော့။ဟောခုရှိရောရှမလေးလိုင်းပညာရဏလုပ်နေတာဆိုတော့အဲ့မှာမြင်ချင်နေတာ။အဲ့ဆို
ျွန်တော်လည်းဒီသင်တန်းကို join လို့ရရလာရင်အဲ့ဒါဆိုလို့ရှိရင်တော့ဟိုအခုဆင်းရင်းပိတ်တော့မှာဆိုလို့ဆင်းမောက် data လေးတွေပေးပြီးအဲ့မှာပြင်ညာထားတယ်။အဲ့ဒီကတိုင်းဆင်းမောက် data လေးတွေပေးပြီးဆင်းမောက်ဆင်းထည့်ပေးမယ်နော်။ပြီးတော့ like ကကြတော့ like ကုန်လုံးနဲ့နေရရင်ပေါ့နော်။ဆင်းမောက် like ပြင်ပြီးနေ့17နာရီကတော့ရှိပြရမယ်နော်။ like အာဟုတ်ကဲ့ဟုတ်ကဲ့ကျေတာကြည့်လိုက်မယ်နော်ဒီချေဟုတ်ကဲ့ဟုတ်โอเคဒါပဲနော်အာဟုတ်ကဲ့ဒါပဲနော်ဒီချေဟုတ်ကျေးဇူးတင်ပါတယ်ဒီချေတာတာဒါတော့တုံးကြီးထူရလဲမပေါ့ဘူးဆိုပါလေတင်းနေလားတင်းနေလားတက်တာပေါ့မှာလည်းကဆင်းနေတာဟုတ်ပါဘူးတော့စောင်းတင်ပါဆိုလေတောင်းမှာတော့စောင်းတော့မရှိဘူးအဲ့ဒါလေစောင်းမှာလို့ရလာတယ်ချင်းဆိုရရလေဒါအမတို့ရနေတော့စောင်းရမယ်နော်ချက်ချင်းတော့မရအောင်ဟုတ်တာဒါမဲ့လေစောင်းကလေတခုအတွက်တက်လို့ရဒါဒီလိုမျိုးရွှေရောင်လေးပေါ့နော်ဇီဒီလို့ဖြစ်နေရရင်ကြိုက်ဘူးပြောဒီဒီလိုနေဒီလိုမျိုးနေနေရတာရောဒီအဓိကဒီရောနေရောပေါ့နော်အဲ့လိုကျေကျေတောက်နေနေရတာဒီလိုရှိအောင်တော့မကြိုက်ဘူးပြောဒီနေရောလည်းမကြိုက်ဟုတ်အဲ့စောင်းတရေရဲ့အနေနဲ့နေရောလည်းမကြိုက်ဒါဘွယ်ကျိုးဒါဘွယ်ကျိုးခေါ်တယ်ဘွယ်ကျိုးကိုလည်းအနေအောင်မကြိုက်ဘူးကြိုက်ဘူးဒါအဲ့ဒါလည်းအဲစက်သွေးရောင်ပဲဖြစ်ဖြစ်မှောင်တဲ့ရောင်ပေါ့ဒီချေတစောင်းစောင်းခုလုံးကြည့်လိုက်ရင်လောမှောင်နေသေးရမယ်အဲ့လိုမျိုးပဲလုပ်ချင်တယ်ပြောပြမယ်လေနော်ဟောပေါ့ oldie style ပေါ့ဟုတ်တယ်ဟောင်းပုံစံလေးပေါ့နော်ဟာပြောပြမယ်ဒီချေမှာလောက်ကူတဲ့ပုံကြီးရှိလားအဲ့လိုမျိုးရှိတယ်ဒီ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 ပုံစံလေးပဲအဲ့တော့မှလေကျွန်တော်ဒီဒီဒီရိုးကိုအနည်းငယ်လိုချင်ဘူးဘာရောက်လို့ရှင်လဲအဲညညိုရောက်ပဲဒီအဲ့လိုချက်သွေးရမယ်ဒီလိုနီးနေရတာကျွန်တော်မကြိုက်ဘူးဒီချေအဲ့လိုတော့မဲနေမှောင်နေမှကြိုက်တယ်ကြိုးကြည့်ပေးမယ်လေနော်ပုံမှန်တော့ဒီလိုရောင်နေပဲဒါစောင်းကတော့အဟောင်းပုံစံလုပ်လို့ရတာမှန်တယ်ဒါပေမဲ့ဒီဒီချိုးကတော့တခြားရောင်မျိုးဆက်မမမပေးဘူးပေါ့နော်ဒါပေမဲ့စောင်းလို့တဲ့သူပြောကြည့်ပေးမယ်လေအဲစောင်းကဘယ်လောက်ကြာမှာလဲအာဆောင်းက3ဘက်လောက်ကြမယ်ဆောင်းကကြတော့ရိုးရိုးရှိရယ်နောက်ပြီးတော့ဗတာဦးရှိရယ်ပေါ့နော်အဲ့လိုမျိုးရှိရယ်ဘယ်လိုပုံစံအဲဈေးနှုန်းกว่าလားရိုးရိုးကကြတော့ဈေးသက်သာရယ်ဗတာဦးကကြတော့ဈေးမနဲ့ကြည့်ရပါဘောနော်ဒါပေမဲ့ဆောင်းဆိုလို့ရှိရင်တော့အရင်စာရဲမှာကဒီဗတောက်ဆိုတာမျိုးကအမှတ်တမ်းပြုတ်ခဲ့တာလေဗတာဦးကပိုကောင်းတာပိုအတန်ကောင်းတယ်ပေါ့နော်ရိုးရိုးမှလည်းရာမြက်ကစင်းရောရိုးရိုးပဲမှာပါဟုတ်တယ်နေတင်ခါသာဆိုတော့ရိုးရိုးပဲမှာပဲအဲ့မဲ့ခုနကမောင်ကျင်းလားရှာရည်မှာပဲမယ်နော်အဲ့ဆို oldie style ဒီတရေရအမဲနော်ဒီဟာကြတော့တော့ဟိုရှေ့မများတဲ့ဟာပေါ့နော်အဲ့ဒါနဲ့ဒီဟာကြတော့အညူဟုတ်လားပြောလို့မရရင်တော့အညီပဲနော်ရအောင်တော့ပြောပြရှင်ဟောဖြစ်နေတော့မြင်မြန်လေးလဲလိုချင်တယ်ဒီချဲစီမှာစတင်မှာဆိုတော့လေ3လလောက်လဲချိန်ကုန်ပါရဆိုတော့လေရှေ့မှာတော်တော်လေးကြာပါရဆိုတော့3လအချိန်ကုန်သွားတာဘာလို့ကုန်သွားအချိန်live แม้ไหนแม้ป่าวกาซิโนแล้วก็ป่าวเนาะเสี่ยม้าก็จ๋าดิไอ้แม้ไหนไปเลยสรว่าอูตะเกลโหลอัดแต่อยู่อยู่ป่ะเนาะแม้ป่าวเสียจนน่ะตรุตะเกลซ้อมยาเสียจนน่ะตารู้ตัดไหนเนี่ยตูนี่จ๋าแล้วดิบะမျိုးตินั้นตะไล่ป่ะอะก้าวมาเนาะตรุอควยไปสุผิดตาโอ้ตาแล้วว่าญี่ปุ่นตั้วมาสรว่านี่เฉิงนี่ลูกตาดิชื่อตัวไอ้ตินั้นตัดผู้หลุดอ่ะအဲ့ဟုတ်တော့ဒီဟာလေးမှာပဲပြီးတော့အချိန်မီမီလေးရအောင်လုပ်ပြီးဒီချက်စမှာတင်နေလာအဲ့ဒါအဲ့တော့ဒီနေ့ပဲတင်နေအဲ့ပြီးတော့ဒီနေ့ပဲစတင်လိုက်မယ်နော်။ဟာစောင်းမရခင်ဆီမတော့ notes တင်နေလေနော်။အဲ့ notes တွေဒါလေ့လာထားမယ်ဆိုလို့ရှိရင်စောင်းရတာနဲ့တခါလေးကျိုးမိတတ်သွားတာပေါ့နော်။အဲ့လိုမျိုးရှိတယ်တင်နေ။ Okay ။အဲ့ဟုတ်တော့စောင်းလေးမှာပြီနော်။ Okay မှာပဲမကြည့်ပြီးစောင်းရဒီမှာပုံစံကတော့ဒါကတော့ဆီမတို့ဒါခလေးစောင်းပေါ့နော်။အဲတော့ကျွန်းရောင်ကြီးလောက်ထားတာပေါ့နော်အဲဒီကနေ့ဒီဦးမြင့်ကြတာတော့တည်ရလေးတိုင်းပဲဟိုကျွေးလို့ရအောင်ဆံမပြောပြတာညာဟိုဘက်ဆောင်းလေးဆိုလို့နေတာဆံမပထမဆုံးစူတီတီးရဲ့ဆောင်းလေးပေါ့နော်အတန်အရန်ကောင်းတယ်တော့ပထောက်အိုးတော့မဟုတ်ဘူးဒါပေမဲ့အတန်ကောင်းတယ်ပေါ့နော်တလုံးတော့တော့မတူဘူးအတန်နေရကနှုတ်တွေလည်းကွာတယ်ထောက်တွေလည်းကွာတယ်ဟို oldie style ပဲပေါ့ oldie style မမောင်းမင်းမြတ်ရရကြောက်တော့ပြောပေးမယ်လေးတော့နော
ာနေပို့မှာမနေပါဘူးစားလည်းတစ်လုံးနဲ့စောင်းစောင်းစောင်းငါကဒီချေတားမထားတဲ့စောင်းရပြီလားဒီချေခရစ်စပ်ပုံနေတယ်ဒီမှာစောင်းရမယ်လို့ပြောနေပို့မှာတော့မဲ့အလိုလုပ်နေတယ်ကပ်ပုံတော့တော့ဘာမှမလုပ်အောင်ကြီးတယောက်ပဲတဲ့ဘွာလေးဆင်မအလုပ်လုပ်နေရလေမင်းစင်ကြမှာစောင်းစောင်းဆိုပြီးတော့စာရေးအများကြီးတက်နေတယ်။ဘာဖြစ်လို့လဲ။ဆင်မလေးစောင်းဖို့မယ်လို့တားကိုပြောခဲ့မှန်တယ်။ဒါပေမဲ့ error တခုဖြစ်သွားရဲ့အဲ့ဒါကြောင့်ဆင်မစောင်းဖို့မရမှာတားစီကိုစောင်းမရောက်ဘူး။အဲ့တော့ဆင်မကဆင်မဘက်ကလိုအပ်ချက်လိုပဲဆင်မတောင်းပန်တယ်နော်။ error တခုဖြစ်သွားလို့စောင်းကနောက်နေ့မှရမယ်။အဲ့ဒါဆင်မကိုတားစောင်းစောင်းနဲ့ဒီခဏပို့နေတော့လေခဏခဏပို့နေဆင်မတို့အနောက်ရှက်ဖြစ်နေသေးလား။ဒီမှာအလုပ်လုပ်နေတာမက်ဆေ့ချာကနေအတန်းနေခဏခဏတက်နေတော့လေ။ Okay အဲ့တော့လေဟိုဟာဆီယမကဟိုတားဆောင်းကိုဒီရက်ထွင်းမှာပဲအမြန်ဆုံးရအောင်ပို့ပေးမယ်နော်။အဆင်ပြေမလား။ဆီယမကိုစာတော့ထပ်မပို့နေတော့နော်ဒါနော်။ Okay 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 ဒါပဲနော်။ဆီရှုပ်ကော။မဆောင်းမာမာပြီးရကတ်စတမာကြီးများလာလူတပင်ကိုတစ်ခါမှမတွေ့ဘူး။အဲ့လိုတပင်ကိုဘဝစတိုင်မတွေ့ပြရပါဘူး။See you.